အောင်နေဖျားရှိခိုးတော့မှာငယ်ချင်းများအားလုံးလည်းညအိမ်ဖျားရှိခိုးနော်သိလားနေတဲ့အိမ်လေးကိုပြမယ်ဒါနေတဲ့အိမ်လေးပါမဖျားကန်ဥတော်လိုက်မဥတော်လုံးမလို့ကောင်းခင်းလေးတွေချထားတာဒီမှာအိတ်ခမ်းဒီအိတ်ခမ်းမှာဒါဒီအိတ်ခမ်းဒီမှာကမန်တင်ကုန်ဒီဘက်ကအရေချိုးကန်ရေချိုးကန်နဲ့အိမ်သားနဲ့တွဲထားတာဒီမှာထမင်းစားတာနာကော်ဖီတောင်းလို့ဇွန်းတက်ထားတာကော်ဖီတောင်းဒီမှာကြီးရဲ့ကြောင်ရုပ်ကလေးတွေနှကောင်ရှိတယ်ဝဝွန်လေးတွေနှကချင်းလေးနဲ့ဒီချစ်လို့ဒီမှာချင်းလေးနဲ့ဝဝွန်လေးတွေရှိတယ်ဝဲပေါ်မှာရုပ်ကလေးတွေလည်းတင်ထားတယ်ရုပ်ကလေးတွေဒီမှာ TV ဒီမှာရုပ်ကလေးတွေလည်းတင်ထားတယ်ဒါကဖျားရှိခိုးတဲ့ဖျားကမ်းပါဖျားရှိခိုးလို့အခင်းလေးလည်းချထားပါတယ်အထိုင်ငုံလေးလည်းဖျားကမ်းမှာဖျားရှိခိုးတော့မယ်တငယ်ချင်းတွေလည်းအိတ်ခမ်းနေကြရင်ဖျားရှိခိုးနော်သိလားအားလုံးကိုချစ်ပါတယ်တက်တော့တငယ်ချင်းတွေအားလုံးကိုချစ်ပါတယ် good night ဥတော်လောက်တော့မယ်နော်